Shaman here, you know. These are the UNDA
tambogo mati le tu tu bua jiwo tu sin sin ye ye le tu sha la ke ya no so lo chano lo lu pai ne chi me so lo shi yin u ma chano bo no chano ko chano chi me so lo shi yin chano ko chano tambo phin nai ne ya ya shi me no di ma shi ye lu le akon tambo phin nai ne ya ya shi me chano a ye shi chano mo mo phit de tamai ya bi no pai san mu le shi ye transportation ne shi de အမတ်တွေဆက်ရတယ်ဆက်ရတယ်ပေါ့နော်ဒါပေမဲ့ဒီယာတွေကတခါလေးဆိုလဲပေါ့နော်ကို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 အားဖြင့်ပေးလို့ကိုငချေကိုရှင်တယ်ပဲပြောင်းပေါ့နော်ဒီယာတွေကလည်းသူများအပြင်ကကြီးတဲ့အရာတွေနော်သူများအပြင်ကကြီးမှာကိုတန်ဖိုးဖြတ်တဲ့အရာတွေဖြစ်တယ်ကျန်းစာထဲမှာနော်ကျွန်တော်တို့ကျန်းစာပါလို့ရှိရင်ရှင်ယောဟန်ခန်းကြီးတဲ့အငယ် 40 ကနေ50ကနေ50နှစ်ပြောပြထားတယ်ဒါကကျွန်တော်တို့ရဲ့ရှင်ပေသူအကြောင်းဖြစ်တယ်ပေါ့နော်50နှစ်မှာ Andrew Simon Peter's brother was one of the two who heard what John had said and who had followed Jesus. The first thing Andrew did was to find his brother Simon and tell him, "We have found the Messiah," and he brought him to Jesus. No? Simon Andrew ga Peter go Jesus na kho lai no di ma di niya le ga to le go important aya phit de no Jesus looked at him and said, "You are Simon son of John. You will be called Cephas." Di te ma takin phya ne go takin phya go Andrew ga Peter go mait set pe de so da ba ma ba You are Simon, son of John. You shall be called Cephas. Cephas is a name. So, on this rock I will build my church. First Samuel 16:7 ထဲမှ ရေး ထား ဒုတိယ အပိုင်း လေး တော့ နော် The Lord does not look at things people look at. People look at outward appearances, but the Lord looks at the heart. ရှင်းရှင်း လေး ပဲ ပြော ပါတယ် ကျွန်တော် တို့ ရဲ့ season ပိုင်ဆိုင် မှု တွေ ဂုဏ် တွေ ကို ဖျား ခင် ကြည့် တာ မဟုတ် ဘူး ကျွန်တော် ရဲ့ နှလုံး သား ထဲမှ ဘာ ရှိ တာ ဆို ပဲ ကြည့် တာ ဖြစ် တယ် နော် ဆို တော့ ကျွန်တော် တို့ စဉ်းစား ကြည့် မယ် ဆို လို့ ရှိရင် ခါလေး ဥပမာ ပေါ့ နော် လူတယောက်ကိုအလုပ်ရှင်ကအလုပ်ခတ်နိုင်တယ်ဒီလူကအလုပ်သူ့ရဲ့ position နေရာမှာအလုပ်ကောင်းကောင်းလုပ်နိုင်တယ်အလုပ်လည်းကောင်းကောင်းလုပ်နိုင်တော့သူ့ရဲ့အပေါ်ကသူ့ခြေတွေကသူ့အပြီးတော့သူ့ကို He becomes incompetent. No? Don't say that. He's a fisherman. So that you are ngari ti de, no? Ye le ti de, le bolo lo ame so ra ti de, pai gom bolo lo ame so ra ti de, no? Dar ga tu ye profession, tu ye career, or no? Tu ye
Leadership position เนี่ยแหละดูอู้ส่องนั่นแหละเนาะだめดิเหล่าမျိုးอู้ส่องนั่นแหละดิเหล่าต้องซ้าแล้วอย่าได้ต้องซ้าแล้วอย่าได้อาฉิมมาตะเนจาแล้วสิดิต้องซ้าลงอย่างเราจะต้องเห็นเนาะดูบ่โดนเลยแหละทีนี้พระมะพ้านยาได้มะพ้านขึ้นย่ามาดูสุตองเลยสุตองได้อาฉิมมาอีตาเนี่ย disciple တွေကိုသူပြောမယ်ဆိုရင်ကင်းဆောင်ခံတဲ့အချိန်မှာမမိလားမသိဘူးသူတို့ဘာဖြစ်ကြလဲသိအင်္ဂိုက်เนาะတခင်ဖျားကပီတာနဲ့ရှားသူရဲ့ဟို disciple ကျင်ပြပြလာတယ်ဟာနင်တို့ငါနင်တို့ယုံကြည်လို့ငါ့ကိုစောင့်ခိုင်းထားတာနင်တို့အင်္ဂိုက်နေဟုတ်လားအေးကြည်ထောင်အောင်ငါစစ်တင်တာတောင်းအောင်မယ်ဆိုမပင်သွားတယ်ပြန်လာတယ်ပြန်အေးနောက်ရှိပြီနော်ကျွန်တော်တို့ဘောမှာလည်းခါလေးရှိကြမှာပဲကျွန်တော်တို့အခင်ဆုံးတကယ်ချစ်ဆုံးလူတွေเนาะကျွန်တော်တို့ We're always shut down. No? Patamashibi, Nakaushibi, King Piaga, suit the carpet, Tatone. Piana, don't you get it through Engine, Apion? No? So, team and solution in King Piaye, a seed or not, disciple in it. General definition and team and solution in. ဒီမှာအတော့မကြောက်ပါလို့ရှိရင်ကျွန်တော်တို့သူ့ကိုပြန်တပူးဖြတ်မယ်ဆိုလို့ရှိရင်ဒီကတပူးရှိတော့တဲ့လူတို့ဖြစ်သွားပြီเนาะဒါတွေမဟုတ်သေးဘူးကျွန်တော်တို့ကျမ်းစာထဲမှာပြန်ကြည့်တဲ့အချိန်မှာသခင်ဖျားကိုရှင်ပေသူကတုံးချင်ပါတယ်เนาะသခင်ဖျားကိုတည်တယ်ဆိုတာကိုညင်ခဲ့ Mark 14:66, Matthew 26:69, Luke 22:54, John 18:22. ဟုတ်ပြီပေါ့ကျွန်တော်ကတော့ဟိုဖို့ဖြစ်မှာပဲပေါ့နော်ဒါပေမဲ့ရှင်ပေသူသခင်ပြားနဲ့အကြာကြီးပေါ့နော်သခင်ပြားသူရဲ့တရားတွေဒီကနေ့ခေါ်တဲ့အချိန်မှာသခင်ပြားဘေးနားမှာအမျက်ရှိတဲ့လူတော်မှာအရန်ကိုimportant နော်အရန်ကိုအရန်အားကြီးနေတဲ့အချိန်မှာသခင်ပြားကိုညှင်းခဲ့ခုနကကျွန်တော်တို့တန်ဖိုးဆက်ပြတ်မယ်ဆိုလို့ရှိရင် The same person, He went back to his old way of living, old way of life. King Pia to go, Nayas and that King Pia and Babima to go, the Yadi Nan, Hobo to equip the Gabi, not to thin half with it, the Yadi to Gonamako, she. Time met.
Jesus.
Philippians 4:13, I can do all things through Christ who strengthens me. So, Christian, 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 C-H-R-I-S-T-I-A-N. She got Christ gun, Calvin Lucian, Bajan, I-A-N, no? I-A-N, I am nothing. Christ, Lucian, Shinoruga, Bamambo, Jero, Wak, the Bunem Shibu, no? Don't Zalom Yan, you know, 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 ပါလေတော့ခင်ဖျားလို့ပဲအကူလို့ရတယ်။ငါဆိုတဲ့စိတ်ကိုသူခင်ဖျားနေပါမှခင်နိုင်တယ်ဆိုတဲ့အရာကိုသူရှင်းရှင်းလင်းလင်းမြင်ပါတယ်သူကသူ့ဘဝတက်တာပြောင်းလဲပါတယ်ပြီးခင်ဖျားသူ့ကိုဆက်ဆဆင်ကြတဲ့ကလေးအောင်လုပ်တာပြည့်တယ်သူကိုသင်ထားပြီးတဲ့ဇာတ်ကိုသူကောင်းအောင်ရှောင်းနိုင်တယ်နော်ဆိုတော့ နောက်မှကြားလို့ရှိရင်လည်းရှင်ပေသူကဆဆတော်မှာဆဆတော်မှာတော့သူ့ကိုဖမ်းဖို့ကြောက်နေတဲ့လူเนาะတခင်ဖျားကိုတိလို့သူ့ဖမ်းမယ်ဆိုပြီးကြောက်နေတဲ့လူနောက်ကြတော့သူ့ကိုဖမ်းဖို့တော်မှာကြောက်နေတဲ့ကိုကျွန်တော်တို့ Acts chapter 5:29-30 ကျွန်တော်စဉ်းစားမိတယ်အာနေနေချင်တဲ့အာနေနေကြတယ်เนาะဒီမျိုးအချိန်မှာမြေတန်းကျွန်တော်တို့တီးဖို့ကကျွန်တော်တို့ရဲ့ခင်ဖျားကเนาะဒီကမ္ဘာပေါ်မှာရှိတဲ့လူတွေရှိခဲ့တဲ့လူတွေရှိနေတဲ့လူတွေထပ်လာတဲ့လူတွေတူတာတန်ဖို့အကြီးဆုံးလူဖြစ်တယ်เนาะဒီတန်ဖို့အကြီးဆုံးလူကကျွန်တော်အသက် ကိုဗနာအသက်ဥက္ကမအသက်ဒီမှာရှိတဲ့လူတွေတယောက်စီရဲ့အသက်သူတို့အသက်တို့အသက်နဲ့ပေးဆက်သွားခဲ့တယ်လဲဝါပေးတာဖြစ်တယ်เนาะဆိုတော့ကျွန်တော်တို့ဘုရားအလောက်တန်ဖိုးရှိတယ်ကဘာပေါ်မှာရှိတဲ့လူတွေအများကြီးရဲ့တန်ဖိုးဘက်ကိုကိုကြီးတဲ့တန်ဖိုးကြီးတဲ့ကျွန်တော်တို့ခင်ဖျားကကျွန်တော်တို့ကိုပေးသွားတဲ့အသက်အဲ့အသက်ကြောင့်ကျွန်တော်တို့အသက်ကလည်းတန်ဖိုးကြီးတဲ့အသက်တာဖြစ်တယ်ဟု
ချင်းအတန်ဒီပြောလေးတွေကထွက်လာတယ်နော်
$1,000. Should we start a bid at $1,000? We might sign it. You know, about $1,000, $2,000, $3,000. Worthy is the Lamb's resurrection in it, Chimajamazo.